မင်္ဂလာပါရှင် MBB ရဲ့နေ့စဉ်အညာမြေသတင်းအစီအစဉ်ကနေကြိုဆိုပါရစေ။အညာတခွင်ကထူးခြားတဲ့သတင်းတွေကိုတင်ဆက်နေတဲ့ဒီအစီအစဉ်ကိုည09:00နာရီခွဲမှာကြည့်ရှုနိုင်ပါတယ်။ကျွန်မကတော့မူအင်ကျေပါ။တိုက်ပွဲဖြစ်တော့မယ်ဆိုတဲ့သတင်းတွေကြောင့်မေမြုတ်ကနေဆင်းပြေးလာတဲ့ကားတွေမန္တလေး16မိုင်ဂိတ်မှာပိတ်မိနေတဲ့သတင်းမှာစုပ်စုရဲ့မျိုးလိုနာမည်ကျော်တဲ့မင်းမျိုးမှာတိုက်ပွဲဖြစ်တော်မယ်ဆိုတဲ့သတင်းတွေကြောင့်မန္တလေးကိုဆင်းလာတဲ့ထောင်နဲ့ချီတဲ့ကားတန်းဟာ16မိုင်ဂိတ်မှာဒီမနက်ပိုင်းပိတ်မိနေတယ်လို့ဒေသခံတွေကပြောပါရယ်။16မိုင်ဂိတ်မှာနေရာယူထားတဲ့စုပ်စုကခီးသွားကားနဲ့လိုင်းကားတွေကိုအစစ်အစစ်တင်းကျပ်နေတာကြောင့်16မိုင်စစ်စေးဂိတ်ကနေမင်းမျိုးဘက်အတက်မိုင်နဲ့ချီကယင်ကျော်ပိတ်ဆို့နေတာပါ။ပိတ်မိနေတဲ့ကားအစီးရေထောင်ထဲချီရှိသလိုအများစုကအင်းစီးကားတွေဖြစ်တယ်လို့ဆိုပါရယ်မေမျိုးမှာတိုက်ပွဲဖြစ်တော့မယ်ဆိုတဲ့သတင်းကြောင့်လဲစုံစုမိသားစုနဲ့မျိုးကန်တချို့ပြောင်းရွှေ့နေရပါတယ်မေမျိုးနဲ့ထိဆက်နေတဲ့နောင်ချိုနဲ့ကြောင်မဲမျိုးတွေကိုတန်းတက်မတော် DNA တွေဥဆောင်တဲ့တော်လိုင်းရေးတက်တွေကပြီးခဲ့တဲ့ဇူလိုင်နဲ့ဩဂုတ်လအတွင်းတိုက်ခိုက်သိမ်းပိုက်ခဲ့ပြီးဖြစ်ပါတယ်မြိုင်နယ်ကိုင်းတော်မနယ်မြေရေစကန်ကိုသိမ်းပိုက်ပြီးအလံလွင့်နူခဲ့တဲ့သတင်းမှာမကွေတိုင်းမြိုင်မြို့နယ်တောင်ပိုင်းကကိုင်းတော်မနယ်မြေရေစကန်ကိုတော်လန်ရေးတပ်တွေက၄ရက်ကြာတိုက်ခိုက်ခဲ့ပြီးနောက်စကန်သိန်းနိုင်ခဲက PDF အလံလွှင့်ထူခဲ့တယ်လို့အခွေ PDF Different Book ကထုတ်ပြန်ပါတယ်။တော်လန်ရေးတပ်တွေကအဲ့ဒီနယ်မြေရေစကန်ကိုပြီးခဲ့တဲ့ဩဂုတ်3ရက်ကနေဩဂုတ်9ရက်အထိ၄ရက်ဆက်တိုက်တိုက်ခိုက်ခဲ့ရာစုစုတပ်တွေနဲ့ရဲတွေဟာနယ်မြေစကန်ကိုစွန့်ခွာထွက်ပြေးသွားကြတာပါ။စုပ်စုစကန်စုံကထွက်ပြေးသွားတဲ့အတွက်နယ်မြေရေစကန်အပောင်းဝင်စုပ်စုအထိုင်ချတက်ဆွဲထားတဲ့ကျေးရွာအတွင်းရှိနေရာတွေကိုပါနယ်မြေရှင်းလင်းနိုင်ခဲ့ပြီးအလံတော်ကိုလွှင့်ထူနိုင်ခဲ့တယ်လို့ဆိုပါရယ်စုပ်စုဘက်ကလည်းလေကြောင်းကားတစ်ဆင့်စစ်ကူပစ်ကူပေးခဲ့ပြီးနယ်မြေရေစကန်အနီးရှိကျေးရွာတွေကိုလည်းဘုံကျဲတိုက်ခိုက်ခဲ့ပါတယ်မန္တလေးမှာစုပ်စုကြောင်းလန့်တကြားခံစစ်ပစ်နေတဲ့တဲ့မှာတော်လိုင်းရင်တက်တွေကမန္တလေးမြို့နဲ့နီးကပ်တဲ့နေရာတွေအထိထိုးစစ်တွေရောက်ရှိလာလို့မန္တလေးမှာစုပ်စုကြောင်းလန့်တကြားခန့်စစ်ပြင်နေတယ်လို့မန္တလေးမြို့ကံတွေကပြောပါရယ် PDF ရန်ကိုကြောက်လို့စုပ်စုကမန္တလေးမြို့တွင်လုံခြုံရေးနေကြတာရှောင်းနှခင်စစ်စေးဖမ်းဆီးတာတွေအပြင်စုပ်စုနဲ့ပြူစောထီတွေဟာအရက်ဝက်နဲ့ပါလူထုကြားတဲ့ရောထွေးပြီးအသွင်ယူလှုပ်ရှားကကြောင်းလန့်တကြားခန့်စစ်ပြင်နေတာလို့ဆိုပါရယ်ဒါအပြင်စုပ်စုဟာမန္တလေးကျုံမြောက်ဘက်နေရန်တိုင်းတွေပေါ်မှာလဲတဲအိတွေအထက်ထက်ဆင့်ကခန့်စစ်ပြင်ထားသလိုမြို့တွင်းအထက်မြင့်အဆောင်တွေမှာအထိုင်တက်ဆွဲတာတွေလုပ်နေတာပါစုပ်စုကပြည်သူတွေခက်ခဲနေချိန် PDF ရန်ကိုကြောက်လို့မြို့ရိုးပေါ်တဲအိတွေဆင်းရင် PHG 17တုပ်ကိုအထဲကနေလော့စပီကာဖွင့်ပြီးရုတ်ဖက်တရေစဲနေရတယ်လို့မြို့ခံတအူးကပြောပါတယ်